ြောတာကျွန်တော်ပြောတင်တာအကြောင်းသားတွေကိုဗျာဟိုမတရားလဲဖမ်းသေးတယ်ကျွန်တော်ဘက်ကပြင်းပြထန်ထန်တွေးကြည့်မှာရဲ့ဟိုပြဿနာဆုံးတစ်ခုဖြစ်ပေါ်အောင်ဖန်တီးဖို့လည်းမဟုတ်ဘူးတို့ရဲ့အတွင်းထဲမှာအချိန်တွေဘယ်လိုရှိလဲအဆင်ပြေလားနှာစီးချောင်းဆိုအခုဆိုရင်ယောဂရင်နဲ့တို့အတွင်းထဲမှာ facility ဘယ်လိုနေလဲအဲ့လားကိုကျွန်တော်သိချင်လို့ခဏလေး3မိနစ်ဖြစ်ဖြစ်4မိနစ်ဖြစ်ကျွန်တော်တွေးကြည့်နေပဲပြောကျွန်တော်အများကြီးတို့အတိုက်ခံလုပ်ပြီးတော့လည်းပြုတ်ကွန်ပေးပြပါညာတောင်းဆိုရမှာကျွန်တော်ဘက်က request လုပ်တဲ့ပုံစံမျိုးနဲ့ပဲပြောရသူတို့ဘက်ကအဲ့ဒါကိုဇွတ်ကြီးတွေးကွန်မပေးနိုင်ပါညာမျိုးနဲ့မှုကဆက်ပြီးတော့ဇွတ်ကြီးကိုဖျက်နေတယ်နောက်ပြီးအခုဒီမှာဆိုလဲဒီနန်းဆိုတာဒါ public area လားဒီနောက်ဟိုဘက်ဒီဘက်ပြန်ကြည့်ကြတော့လောက်ခွင့်မရှိဘူးခုတို့လောက်တာလေဘာကြောင့်လဲဆိုတော့အเจ้าသားတွေဒီမတရားမှုတစ်ခုကိုတောင်းဆိုတယ်စစ်ပွဲတွေရပ်ဖို့အတွက်တက်မတော်ကိုထိုးစစ်ရပ်ဖို့အတွက်တောင်းဆိုတယ်အဲ့တော့ဘာလို့အခုလောက်ကြီးကြီးအမျိုးတကြီးနဲ့တို့ဘက်ကနေပြီးတော့ဘာလို့ဒီလိုတွေးခွင့်တော့မှမပေးဘဲနဲ့ဘာလို့အဲ့လိုကြီးတစ်ဖက်သက်ကြီးပိတ်ထားရလဲဆိုတာကျွန်တော်စဉ်းစားလို့လည်းမရဘူးဘာကြောင့်လဲဆိုတာလဲမပြောတတ်တော့ဘူးကွနော်